ဒီနေ့ကွာလေဒီ uncle ဦးတီဟာရာလည်းပြုတ်ဖိတ်တယ်ပေါ့နော်ပြီးတော့ Miss Universe မြန်မာအညီမိုင်းနဲ့တူတူတက်ဖြစ်တာပါအရင်စိတ်ဝင်စားအောင်ကောင်းတယ်ဘာလဲဆိုတော့တို့ဒီညီမတို့ဒီတိုင်းရိုးရိုးအားကစားလို့တောင်မှ balance ကအရင်ညင်းအောင်ထိရတယ်လေအဲ့တော့ဒီမှာတို့ဘယ်လေးအကာတွေရောဟိုလိုမျိုးလုံးဝပြုတ်ပြောင်းနေရပဲတို့ဟိုအရင်ချီရောက်တစ်ဖက်တည်းနဲ့ကာရီပါရောဆိုလို့အရင်စိတ်လှုပ်ရှားတဲ့ကိုတော့အဲ့ညမှာဆိုရင်ဘယ်လိုဖြစ်မလဲပေါ့နော်အရင်လည်း try ကြည့်ချင်တယ်အဲ့အတွက်ကြောင့်မလို့ skate ကိုဝါသနာပါတဲ့သူတွေရောအဲ့ဒီမှာဟိုပေါ့နော် try ကြည့်ချင်တဲ့သူတွေရောဒီမှာရေခဲပြင် skate အရင်တော့စိတ်လှုပ်ရှားအောင်ပါတယ်လာပြီး try ကြည့်လို့ရပါတယ်ဟုတ်ညီမအောက်ဇာမျိုးဝါသနာပါလဲဆိုညီမမြေမြဆဆတော့မလုပ်တော့ဘူးပေါ့နော်ဒါပေမဲ့ညီမ badminton အရင်ရတာဝါသနာပါတယ်ငငင်ကတော့အကြောင်းမှရိုက်ဖြစ်တယ်ဒါပေမဲ့ကြီးတော့ကြတော့ gym လောက်ပဲဆော့ဖြစ်တယ်ခန္ဓာကိုယ်အတွက်ဆိုတော့လေဟုတ်ဘယ်လိုမျိုးဆော့ဖြစ်လဲဆိုရာသီဥတုကလေအရင်ပို့ညီမညာဘက်တွေကိုဆော့ဖြစ်တယ်ညာဘက်တွေကိုဆော့ဖြစ်တော့နေကင်းဘက်ကိုတော့ကောင်းကောင်းအနားယူတယ်အဲညာဘက်ကိုတော့ gym sorry gym ဆော့ပြီးခန္ဓာကိုယ်အတွက်ထိန်းနေဟုတ်ဘာရရလဲဆိုတော့အမကျန်းမာရေးကောင်းတယ်ပြီးတော့တက်လွန်ကောင်းတယ်ပေါ့နော်အဲ gym ဆော့တာပြီးတော့ညီမကနည်းနည်းခန္ဓာကိုယ်ပြည့်တဲ့ type ထဲမှာပါတော့ gym ကိုတော့မှန်မှန်လေးဆော့ပြရတယ်အဲ့အတွက်ကြောင့်မလို့ကျင်းစောတာအလားပါတခုရမဟုတ်ပဲနဲ့ကျမကြီးတို့ပါကောင်းတယ်ပေါ့နော်အားလုံးလည်းဆိုညီမတိုက်တွန်းချင်တယ်ညီမအဲ့ဘာဆေးညာဆေးမှတခါမှမတောက်ဘူးအဲပြီးတော့လည်းအဲ့လိုမျိုးအားကစားတောင်မှအရင်တော့လောရမှာအရင်ပြင်းတယ်ကိုယ်ခန္ဓာကိုယ်အသားနာမဲ့လို့ဆိုညီမဘယ်တော့မှမလုပ်ဒါမှမဟုတ်ခုနောက်ပိုင်းကျတော့အဲကိုယ်ခန္ဓာကအရင်ကထပိုးပြီးပြည်လာတော့အစမပြီးတော့နားလည်းလောရမှာပဲဆိုဒီဂျင်းတခုတော့ပုံမှန်လေးဆော့ပြတယ်ပုံမှန်ဆိုရင်လည်းညီမခီးသွားရင်တော့ပြက်တာရှိပါတယ်ဟုတ်ဒီတခုပါပဲညီမဒီလက်တော့ပွဲတက်တယ်နောက်ပြီးတော့ commercial ရိုက်ဖြစ်နေတယ်ပြီးတော့ Facebook မှာ post တင်တာလေးတွေရေပေါ့ဒီလောက်ပါပဲပြီးတော့ညီမခီးသွားဦးတဲ့ business နေပါရဲ့ဘာမှမဟုတ်ပါဘူးဒါမောင်နှမလေးနော်ညီမတို့ဒီအဲ့နေရာလဲ shooting ရှိရဲ့သူလည်း MTV ပေါ့နော်ဒါနဲ့ဆိုသူလည်းဆုံတာနှစ်ခါလဲ MTV ဆိုနှစ်ခါလားသုံးခါလားမသိဘူးအဲ့လိုပြောအဲ့ကြောင့်မလို့ဟိုဒီလိုပဲနုပြန်မောင်နှမရဲ့တွေ့ရင်ဆက်ဆံနောက်နဲ့တပုံတင်ရဲဒီလောက်ပါပဲဟောဘာမို့ပထမတစ်ခေါက်တက်တော့ဒုတိယတစ်ခေါက်ပိုပြည့်စုံနေသားမှုမရှိဘူးလားလို့ညီမထင်ရပါတယ်ဟောဆိုတော့လည်းသိမှာပါကိုပိုက်တကောတဲ့ကညီမနဲ့မောင်နှမရဲ့ဆက်တို့သိပါရဲ့ဟောအဲ့တကြောင့်မလို့လဲတချို့ကြီးကြတော့အခုမှပြိတ္တအစ်တတွေကတော့မသိရတူရမသိဘူးနော်သိရတူရသိရဲဒါပေမဲ့အခုတော့အဆင်ပြေပါတယ်ဘာမို့ပါညီမတို့အားလုံးအောင်နှမရပါရဲ့အဲဘယ်လိုစခင်ဖြစ်တာလဲဆိုညီမတို့မန္တလေးကိုပွဲသွားတယ်အဲမန္တလေးကိုဒီဖနက်ပေါ့နော်ရှိုးရှောက်ဖို့အတွက်ပွဲသွားတယ်အမညီမအနုပညာလောကရဲ့ဆက်ဆက်ဝင်ခါစားပဲရှိသေးတယ်။အဲဝင်ခါစားပဲဆိုတော့အဲ့မှာစပြီးတော့ခင်တာဒါပေမဲ့အဲ့ကအရင်မခင်ဘူး။အဲ့ဒါဆိုကိုယ့်အစ်စ်သူကအဲ့ချိန်မှာနည်းနည်းနေရနေပြီလေ။အဲ့ကြောက်တော့သူကစာမပြောရဘူး။အဲနောက်ပိုင်းမှာပွဲမှာတွေ့ရဲ့အဲ့နဲ့အကိုဘာညာခင်ဖြစ်တယ်။နောက်ပိုင်းကျတော့ MTV ရိုက်တယ်ပြီးရင်အဲ့လိုမုန်းနေပါတယ်အတူတူပေါ့နော်သစားဖြစ်တယ်။အတူတူဆိုတော့တငယ်ချင်းတွေအများကြီးပေါ့နော်အဲ့လိုသစားဖြစ်တယ်ဟုတ်။အဲ့အဲ့လိုမျိုးဆိုတော့ညီမတော့ဖြစ်ပါတယ်အရင်ကလေးကလည်းကြိုက်ပါတယ်ကြိုက်ပါတယ်ဆိုတော့ဟိုဘောနောဘသူမဆိုစတိုင်မိုက်မိုက်လေးနဲ့ပုံလေးတက်လိုက်တော့အဲကြိုက်ကြပဲလीနော်ဘလိုမျိုးတော့မဟုတ်ပါဘူးဒါပေမဲ့အရင်တော့ကတော့အဲဒီကိုကြီးမဆိုးဘာညာတော့ပြောဘူးပါတယ်ဘလိုမှမခံစားပါဘူးဆိုတော့ညီမအခုချိန်မှာလေအချီကိုမစင်စားချင်သေးဘူးညီမဘာဆိုအခုချိန်မှာအေးဆေးနေရတာကိုကြိုက်လို့အဲအရင်ကြည်မှုလည်းရထားတယ်လीအဲအဲကြောင့်ဘယ်တော့တော့ဘယ်လာလာရည်စားမရှိတာပိုပြလွတ်လဲလွတ်လပ်တယ်အဲရုပ်ကြည့်မှုလည်းအပြည့်ရှိတော့ရှိသားမရှိအောင်ညီမပူကြိုက်တယ်။အချစ်ကိုဘယ်တော့ရှောင်လဲဆိုငယ်သေးလို့လားဆိုငယ်သေးရပါတော့ညီမအခု20က20မပြည့်သေးဘူး20ပြည့်ရောမှာဆိုငယ်လဲငယ်သေးရဲ့နောက်ပြီးတော့အဲ့အချစ်ထက်ညီမအရေးကြီးတာအများကြီးလှုပ်ရှင်သေးတော့ပြီးတော့ညီမလေကိုရီးယားကားပဲကြည့်ရအရင်ကနားပါတယ်။အခုဆိုရင်လည်းအဲ့ကိုရီးယားအချစ်မရှိဘဲနဲ့နေနိုင်တယ်ဘာလို့ဆိုတော့အဲ့ cylinder ရန်ကြီးစာအရန်ဖတ်တယ်အဲ့ကြောင့်လို့အခုချိန်မှာတော့အချစ်မလို့သေးပါဘူး။အဲရွေးချယ်မယ်ဆိုရင်တော့အဲညီမလေးဟိုဘယ်လိုပြောမလဲဟိုညီမပေါ်ကိုဂီယူဆက်ရမယ်ပေါ့နော်ဟိုပတ်ဆက်ရှိရမရှိရထက်စားရင်ညီမပေါ်ဂီယူဆက်ရမယ်ညီမအတိုင်းဝိုင်းနဲ့အစဉ်ပြေးရမယ်ပြီးညီမပေါ်ကျင်နာတတ်တဲ့လူမျိုးဖြစ်ရမယ်အဲအဲ့လိုလူမျိုးတော့ညီမကဦးစားပေးမှာပါပြီးတော့လည်းပညာတတ်တော့ဖြစ်ရမယ်အမှန်တိုင်းပြောရမှာပြောမယ်အမှန်တိုင်းပြောမှာဆိုတော့ညီမအငယ်ရတော့တိတ်မကြိုက်ပါဘူးကိုကိုရေမကြိုက်လေဘာဖြစ်လို့ကိုကိုရေနေနေတာညီမလေညီမအော် handle လုပ်နိုင်မဲ့လူမျိုးသဘောကြိုက်ပါဆိုတော့ညီမလည်းကလေးပဲရှိတဲ့ဆိုတော့ကလေးဆက်နေသူအခြေချင်းတော့အဆင်ပြေလာဘူးလေနော်ညီမလည်းအရင်ကလေးဆက်နေကိုအဲ့ကြောင့်ဟိုအိမ်နဲ့တောင်မှမနေအဆင်ပြေအောင်လေညှိနေရတယ်ဒီလားကလေးဆက်လို့တော့လေဒါပေမဲ့အဲ့ကြောင့်ညီမကိုနားလဲပေးနိုင်ခုနပြောသလိုပါနော်ညီမကိုနားလဲပေးနိုင်တဲ့လူမျိုးဆိုတော့အဲ့လိုလူမျိုးရွယ်ရှိမှာပေါ့
အားလုံးအားလုံးပဲပေါ့နော်ပြည့်ကိုဘိုင်လုံးနေလဲဘိုင်လုံးနေလဲမင်းနဲ့ပြတ်အခုဆိုရင် Facebook မှာအလုံးနဲ့ပတ်သက်ရင်လေးပို့ရမ်းမတင်ဖြစ်ဘူးဒါပေမဲ့အဲ့ရိုက်ကွင်းမှာပဲကိုကိုတက်ပုံလာလေးရိုက်ပြီးတော့တခြား caption လေးနဲ့အဲပေါ့နော်အဲ့လိုတင်ပြတာများရယ်ပေါ့နော်အဲ့တော့ပြိသက်တွေကမလုတ်တော့လားမလုတ်တော့လားမဟုတ်ပါဘူးပြည့် commercial လေးရိုက်နေပါတယ်ဒါပေမဲ့အဲတချို့ကြတော့ရုပ်ရှင်တွေပါရိုက်လာလို့မေးရယ်ပေါ့နော်အာမရိုက်တာမဟုတ်ပါဘူးပြည့်အခုကြောင်းတက်နေရတဲ့အတွက်ကြောင့်မလို့အဲ့ဘကိုခဏလေးနားထားပါဒါပေမဲ့အဲတကယ်အခွင့်အခါကြုံလာရယ်ပေါ့နော်အခွင့်အခါကြုံလာရယ်ဆိုတော့ညီမကြောင်းနားတဲ့အချိန်ရယ်ညီမအားတဲ့အချိန်ရယ်ဖြစ်တော့ဒီရိုက်ကူရေးဘက်ကတော့အလိုဇလန်တွဲရိုက်ကူရေးဘက်တွေပါရောညီမအာခြေဦးလှည့်ပါမယ်လို့ညီမအားလုံးပြောချင်ပါတယ်ဟုတ်အားပေးပရိသတ်ကြီးကိုကျေးဇူးတင်ပါတယ်